Okay ဒီတစ်ခါတော့ကျွန်တော်တို့ Raspberry Pi အတွက်ဘူးလို့တာလေးတည်ဆောက်ကြည့်အောင်။ဒီမှာကျွန်တော်ချိလောက်ထားပါတယ်ပြီးခဲ့တဲ့ရှစ်သင်ခန်းစာမှာတော့ကျွန်တော် emulator ထဲမှာဘူးလို့တာကိုအောင်မြင်စွာထည့်ပြီးသွားပြီ။အခုတစ်ခါ Raspberry Pi 4အတွက်ပေါ့။အဲ့တော့ Raspberry Pi 4အတွက်ကအခုဒီမှာကျွန်တော် instruction တွေကိုကျွန်တော်တစ်ကြောင်းချင်းစီချရေးထားတယ်เนาะတကယ်မို့ Pi 3အတွက်သွားချင်တယ်ဆိုရင်လည်းကျွန်တော် repo မှာ Pi 3 image ရှိပါတယ်เนาะဟုတ်ပြီအဲ့တော့ဘာလို့မလဲဆိုတော့ကျွန်တော်တို့အသုံးပြုမဲ့ tool chain ကျွန်တော်တို့ generate ထုတ်ထားတဲ့ ARC64 RPI4 Linux GNG ပေါ့เนาะသူ့ကိုအရင်ဆုံး patch variable တွေကိုကျွန်တော်ထည့်ပေးမယ်အဲ့တော့ copy ပဲကူးလိုက်တော့မယ်ဟုတ်ပြီဒီ terminal မှာကျွန်တော်ရဲ့ development နေရာ customize Linux เนาะအထက်မှာ Ubuntu ကိုကျွန်တော် clone ထားပြီးသားရှိတယ်ဟုတ်ပြီဒါဆိုရင်ဟုတ်ပြီ patch variable တွေကို ARC64 RPI4 Linux GNU ထည့်ပြီးဟုတ်ပြီဒါဆို cross combine လုပ်မယ် cross combine အတွက်ဒီမှာ variable လေးသတ်မှတ်ပေးမယ် cross combine เนาะကျွန်တော်တို့ရဲ့ cross compiler သုံးမယ့်နေရာအဲ့တော့ RPI4 deconfig အဲ့တော့ RPI4 deconfig ဆိုတော့ ls နဲ့တက်ပြီးတော့ config file နဲ့မှာကြည့်အောင်တစ်ချက်လောက်ဆက်စုကြည့်မယ်အဲ့တော့ RPI လို့ပဲကြိုက်ကြည့်အောင်เนาะဒါဆိုရင် RPI4 deconfig တွေ့ပြီเนาะအဲ့တော့ RPI4 deconfig ကိုကျွန်တော်ရွေးပေးရမယ်အဲ့တော့ရွေးမယ်ဆိုတော့ make RPI _4_ definition config ပေါ့เนาะ def config deconfig မဟုတ်ပြီဒါဆို configuration ရတယ်ဘာပြင်ချင်သေးလဲဆိုပြင်ကြတော့သိမရှိဘူး तू က Pi 4အတွက် default config ဆိုတော့ရတယ်အရင်ခေတ်တော့ဒါ Pi 4အတွက်မပေါ်သေးတော့တာ Pi 3အတွက်ကိုကျွန်တော်တို့ Pi 4လို့ပြင်လာဒါပေမဲ့တစ်ချက်ကြည့်အောင်เนาะ menu config ကိုကြည့်အောင်ဟုတ်ပြီ menu config ထဲမှာပြင်စရာတော့ဘာမှမရှိပါဘူးအဲ့တော့ auto boot ကိုဘယ်လောက်ပေးတာလဲ2ပဲပေးတာเนาะ auto boot ကျွန်တော်5လောက်ပေးလိုက်မယ်ဒါကစမ်းသပ်တာပဲမို့လို့ကိစ္စမရှိဘူးတကယ်သုံးမဲ့ကောင်ဆိုရင်တော့ပူတက်တာမြန်နေကောင်းလေပေါ့ okay နောက်တော့ command line interface shape from မှာနာမည်လေးပါလေးကျွန်တော်ထည့်လိုက်အောင်ပါ shape from ယူဘူးကတော့โอเคဒါလေးထည့်လိုက်မယ်ဒါထည့်ပြီးတော့ရပါပြီစေ့လိုက်တော့โอเคဒါဆိုရင်ကျွန်တော် combine လုပ်တော့မယ် make ဒီကောင် combine လုပ်ချင်တိတ်မကြာတော့ဘူး2မိနစ်3မိနစ်လောက်ပဲကြာပါအောင်โอเคပြီးပြီ combine ပြီးပြီဆိုလို့ရှိရင်ကြည့်လိုက်တော့ဘာတွေထွက်လာလဲဆို Ubuntu နဲ့စတဲ့ကောင်တွေထွက်လာတယ်เนาะဒီမှာ system map ဆိုတဲ့ကောင်ထွက်လာတယ်ဒါတွေပဲအဲ့တော့ကျွန်တော်ဒါတွေတီးတန့်directory တစ်ခုမှတင်တာမှာတကယ်တော့လိုတာကတော့ Ubuntu တော့ပြင်မယ်လို့တာပါเนาะဒါပေမဲ့ရတယ်ကျန်တာတွေလည်းကျွန်တော်တင်လိုက်မယ်ဒီမှာကျွန်တော် directory တစ်ခုလောက်ထားအဲ့ထဲမှာတင်လိုက်မယ်အဲ့ထဲမှာတင်မယ်ဆိုတော့ mv ယူစားတဲ့ကောင်တွေအကုန်လုံးဘယ်လိုရွှေ့မလဲဆိုတော့ဆက်ပြည့်စုံနေ RPI mkdir RPI 4 mv ယူနဲ့စားတဲ့ကောင်တွေကိုဒီထဲက RPI 4တွေကိုရွှေ့လိုက်မယ်နောက်တော့ဒီ system.map ကိုလည်းRPI 4တွေကိုရွှေ့လိုက်မယ်နော်ဒါဆိုရင်ကျွန်တော်တို့ဒီ Ubuntu ဘင်ကိုယူပြီးတော့ sdcat ရဲ့ boot partition တွေကိုထည့်ပေးရမယ်အဲ့တော့ boot partition ကိုလောတယ်မှောက်လာတယ်ဆိုတော့အဲ့တော့ကျွန်တော် copy ကူးထည့်လိုက်မယ် rcp သူ media တွေက user name တွေက boot ထဲမှာမောက်ထားတယ်ဆိုတော့အဲ့ဒါဆိုရင်ကျွန်တော် Ubuntu ဘင်ကို copy ကူးမယ်ကူးပြီးတော့ media တွေက user name တွေကကျွန်တော်ရဲ့မောက်ထားတဲ့နေရာလေးကိုကျွန်တော်ပို့လိုက်မယ်
okay permission delete sudo နောက်ဒါဆိုရင်ပို့ပြီးသွားပြီပို့ပြီးသွားရင်ချီကိုတော့ကြည့်အောင်ဟုတ်ပြီပို့ပြီးသွားပြီအော်ဒီမှာရေးထားတယ်မှတ်စုလေးရေးထားတယ်နော် Raspberry Pi မှာသူ့ရဲ့ bootloader ပါလာပြီးသားသူ့ကို ROM code ကနေပြီးတော့အဲ့ bootloader ကိုသူက load လုပ်ပြီးလိုက်တာပြီးတော့အဲ့သူ့ရဲ့ bootloader မှာ kernel ကိုခေါ်နိုင်တာဒါပေမဲ့ကျွန်တော်တို့ကအခု open source U-boot ကိုသုံးမှာအဲ့ခါကျတော့ configuration နော်လုပ်ပေးဖို့လိုတယ်အဲ့တော့ Raspberry Pi ရဲ့ bootloader ကကျွန်တော်တို့ရဲ့ U-boot ကို load လုပ်ပေးမှရမှာเนาะကျွန်တော်တို့ U-boot ကမှ kernel ကို load လုပ်မှာပေါ့เนาะအဲ့ခါကျတော့ဟုတ်ပြီဒီမှာကျွန်တော်တို့ဒီ Raspberry Pi firmware kit တဲ့ကเนาะဒီထက်က boot ဆိုတဲ့ထဲကကျွန်တော်တို့ file လေးနှစ်ခုသွားယူမယ်ဘာလဲဆိုတော့ bootcode.bin နဲ့ stat.elf ပေါ့เนาะ stat4 ပေါ့ pi4.stat4.elf ဆိုတဲ့ file နှစ်ခုသွားယူမယ်အဲ့တော့ set version ဆိုတဲ့ကောင်လေး install လုပ်တာဒီ svn command လေးကအဲ့ file လေးကိုလမ်းပြီးတော့ယူပေးနိုင်တယ်เนาะကျွန်တော်မှာတော့ရှိပြီးသားဆိုတော့ဒီကောင်ကို copy ပဲကူးလိုက်တော့မယ်เนาะမိတ်ဆွေတို့မှာ svn မရှိဘူးဆိုရင်ဒါမျိုး set version နဲ့เนาะ copy ကူးလိုက်ပေါ့အခုဒါဆိုရင်ကျွန်တော် copy ကူးမယ် copy ရတော့ဘယ်နေရာပဲကူးပါရတယ်เนาะဒီမှာကျွန်တော်ကူးလိုက်မယ် okay ဒါဆိုရင် boot directory တစ်ခုလုံးရောက်လာပါလိမ့်မယ် okay ဟုတ်ပြီဒါဆိုရင်ကြည့်လိုက်ရင် boot directory တစ်ခုလုံးရောက်လာပြီเนาะဒါပေမဲ့တစ်ခုလုံးမလိုပါဘူးကျွန်တော်တို့ကဒီထက်ကstat4.elf ရဲ့bootcode.bin ရဲ့ဒါပဲယူမှာဒီနှစ်ခုပဲယူမှာအဲ့တော့ဒီနှစ်ခုကို copy ကူးပြီးတော့ကျွန်တော်တို့ရဲ့ boot partition ကိုပို့မှာပါเนาะအဲ့တော့ sudo cp နဲ့ပဲ copy ကူးမယ် sudo cp ဘယ်ထဲရလဲဆိုတော့ boot directory ထဲကဘာနဲ့ပါလဲဆိုတော့ bootcode.bin ရဲ့ stat4.elf เนาะအဲ့နှစ်ခုဘယ်ထဲကိုသွားမှာလဲကျွန်တော်တို့မောင်းလာတဲ့ media တွေကသက်ဆိုင် user name မှာရှိတယ်ကျွန်တော်ရဲ့ boot partition တွေကိုပို့မှာเนาะအဲ့တော့ media တွေကကျွန်တော်ရဲ့ boot partition ကိုကြည့်မယ်ဆိုလို့ရှိရင်ဒါဆိုရင်U-boot.bin ကျွန်တော်တို့ပဲလုပ်ထားတဲ့ U-boot bootloader နောက်တော့ bootcode.bin ရဲ့ stat4.elf ရဲ့နှစ်ခုရှာပြီပေါ့အဲ့တော့အမှ config test file လေးရှိရမှာเนาะ config test file မှာကျွန်တော် uart ကို enable ပေးထားမှာဘာဖြစ်လို့လဲဆိုတော့uart ကို enable ပေးထားမှာကျွန်တော် uart ကနေကွန်ပျူတာနဲ့ချိန်ပြီးတော့ကျွန်တော်တို့ boot message တွေเนาะမြင်အောင်လို့ပေါ့เนาะပြီးတဲ့အခါကျတော့ config test မှာkernel ကိုလည်းထည့်ပြရမယ် kernel ကတော့လို့ဆို U-boot.bin ကို load လုပ်ဖို့လိုတယ်เนาะသူရဲ့Raspberry Pi ရဲ့ bootloader U-boot.bin ကို load လုပ်ဖို့လိုတယ် U-boot.bin U-boot run တဲ့အချိန်ကြာမှသာလျှင် kernel ကို load လုပ်မှာဖြစ်တယ်အဲ့တော့ config.test ကိုရေးရမှာပေါ့เนาะ config.test ကိုရတဲ့ဒီနေရာမှာပဲရေးလိုက်မယ်အဲ့တော့ cat eof အန်တာပါလေ config.test ပေါ့เนาะဟုတ်ပြီဒါဆိုရင်ရေးမှာပထမဦးဆုံး m64 ဟုတ်သလား enable uart1 ပေါ့နော်ဒါ enable uart တချင်းရေးလိုက် enable uart1 နောက်တစ်ခုက m_64bit _64bit ဒီလည်းပဲ1နောက်တော့ kernel ကကျွန်တော်တို့ရဲ့ U-boot ကို U-boot.bin เนาะ -boot.bin เนาะဒါဆို file ဆိုရင် eof လို့ရေးလိုက်ဒါဆိုရင်ပြီးသွားပြီအဲ့ ls နဲ့ကြည့်အောင် config.txt okay เนาะ config.txt ရပြီအဲ့တော့ config.txt ကိုတို့ဟို boot partition နဲ့ရွှေ့အောင် cp media ထက်ကเนาะဒါဆိုရင် sudo လို့လိမ့်မယ် sorry sudo cp config.txt ကိုမှ media တွေက master robot boot ထဲကိုရွှေ့เนาะအဲဒါဆိုရင်ကျွန်တော်တို့ရွှေ့လိုက်တဲ့ file တွေကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ U-boot ကိုဘယ်လုပ်ထားလဲကျွန်တော်တို့ရဲ့ U-boot bootloader ဒါကတော့ Raspberry Pi ကသွားပြီးတော့ဆွဲချလာတဲ့ bootcode.bin ရဲ့ stat4.elf ရဲ့ဒါပြီးတော့ကျွန်တော်တို့ဖန်တီးထားတဲ့ config.txt ရဲ့ပေါ့နော် okay ဒါကတော့နောက်ထပ်အဖြစ်ဆွဲချက်ပါเนาะဒီမှာကျွန်တော် U-boot မှာ U-boot ရှိမှာတော့
SE ကတဲ့ကိုကူးထည့်တဲ့အခါမှာ boot.bin ရဲ့ stat elf ရဲ့เนาะဒီနှစ်ခုပဲထည့်ထားတယ်တကယ်တော့ kernel ကိုဆက်ပြီးတော့ combine လုပ်မယ်ဆိုလို့ရှိရင် kernel ကထွက်လာတဲ့ kernel image ရဲ့ device tree ရဲ့ရလို့ရှိရင် booting အဆင်ပြေပါပြီသို့တော့ကျွန်တော်တို့ကဒီ boot loader ကိုပဲစမ်းချင်တယ် kernel ကိုရော device tree ရောမရသေးဘူးဆိုရင် Raspberry Pi ရဲ့ SD card ထဲကိုထည့်ပြီးတော့ boot loader ကိုစမ်းသပ်ဖို့အတွက်ဆိုရင် BCM2711 RPI4 B ဆိုတဲ့ဒီ device tree block ကိုလိုပါတယ်ဒါ Pi 4တော့ပေါ့နော်အဲ့ဒါခါကျတော့ဒီ clone လို့ရလာတဲ့ဒီ boot directory တွေကသက်ဆိုင်ရာ Raspberry Pi ရဲ့ version အလိုက် ဟောဒီ DDB file ကို boot partition တွေကိုကူးထည့်ပေးရပါမယ်เนาะဒါလေးကတော့ဖြည့်စွက်ချက်ပါဟုတ်ပြီအဲ့တော့ကျွန်တော်တို့နောက်ထပ်အပိုင်းတွေကိုဆက်သွားရအောင်